ဆရာဆရာဆိုပြီးခင်မင်းတွေ့တာဝါရဲ့စိတ်ကလေးကဖြစ်သွားတာပေါ့နော်အဲ့ဒါအမေရတဲ့သဘောမတူပါဘူးအဲ့ဒါခိုးပြရတယ်ခိုးပြရတာဟုတ်လားမန္တလေးကိုအဲ့တော့တော်တော်ဘယ်လိုရှိခဲ့လဲတာစနေနေစနေပဲပေါ့ရတယ်ဘယ်လိုကြောင့်လောက်ခွဲရမှာလဲလူချင်းမကြောင်သူချင်းမကြောင်အမေကလေပြန်ပြန်ပြီးတော့អော်တာအဲ့တော့သူလည်းချက်မှာပေါ့နော်ဆရာကြီးတူလုံးနေတော့အဲ့ဒါလေအမေကိုစိတ်ပြက်သွားတာလေတို့ပါလေဟုတ်လားအမေကတော့ဟိုလိုက်လိုက်သွားတာလေအမေကိုတွေ့မခံဘူးပုံနေတယ်ဟုတ်ကဲ့ကာကြီးကနဲ့စပြီးတော့ဒီလောကထဲရောက်ပါတယ်ဟုတ်ပါဟုတ်ကဲ့ပါအဲကာကြီးကရိုက်တော့အမေသာအသက်ဘယ်နှစ်ရှိပြီလဲ66နှစ်ပဲရှိသေးတယ်ဟုတ်လားဟုတ်တယ်ဘယ်လိုပုံစံနဲ့ဒါဒုတိယလောကထဲရောက်လာတယ်အဲ့ဒီပထမတော့ကျောင်းသူပဲနောက်တော့ဥသာရူကမင်းသမီးမွေးတာလေမွေးတော့အဲ့ဒီဟိုသာရူချန်နယ်ကိုပြောင်းနေတယ်အဲ့ဒီကနေပြီးတော့တက်ကလာကျောင်းကိုပြောင်းသွားတယ်အဲတက်ခတနေဘသကမလာရင်ဒီကုန်းကျောင်း6ပြန်ရတယ်အဲ့ဒါအဲ့ဒီကနေပြီးတော့ဟိုပထမတော့ဥသာတို့ကမြင့်မြင့်ခင်နဲ့ရိုက်မယ်မြင့်မြင့်ခင်ကလည်းခလေးကမွေးရတော့မယ်အမရိုက်ဖြစ်ဘူးအာနောက်ကျော်ဆွေနဲ့ရိုက်မယ်ဆိုတော့ကျော်ဆွေရတယ်အမောက်မဖြုတ်နိုင်လို့မရိုက်ဖြစ်ဘူးသူကကြောင်းဆက်ရတော့မှာလေအမောက်ကြီးနဲ့ဆိုဘယ်ဖြစ်မလဲအဲနောက်တော့အဲထုံးဝေနဲ့ရိုက်ဖြစ်သွားတယ်အဲ့ဒီတော့ထုံးဝေကသက်30ကျော်နေပြီအပွား66နှစ်ပဲရှိသေးတယ်။အဲသွားပြီးတော့အဲ့ဒါတနေအောင်ကိုတဲ့စမ်းပြီးတော့ရိုက်ကြည့်မယ်တဲ့။ဆိုပြီးတော့စမ်းရိုက်ကြည့်တော့ဖြစ်တယ်ဖြစ်နေတယ်။ဖြစ်နေတော့တနေအောင်နဲ့ပဲရိုက်တော့မယ်တဲ့။ဆိုပြီးတော့ဥသာတို့ကအဲ့လိုထုံပြတ်တာ။တခြားမဟုတ်ပါဘူးသားရဲ့အမေရလေအသက်ကလေးရလေငယ်သေးတယ်မလား။အဲ့တော့ဟိုဆရာဆရာဆိုပြီးခင်မင်းတွေ့တာဝါရဲ့စိတ်ကလေးကဖြစ်သွားတာပေါ့နော်အဲ့ဒါအမေရတဲ့သဘောမတူပါဘူးအဲ့ဒါခိုးပြရတယ်ခိုးပြရတာဟုတ်လားမန္တလေးကိုမန္တလေးကဟိုဓာတ်ပုံဆရာသတင်းတောက်တည်းအကုန်လုံးကင်မရာတွေနဲ့ကြိုးတွေဝိုင်းတားထားတယ်ဥမောင်မောင်အောင်ခန့်ရုံမှလက်မှတ်ထိုးရတာအမေရအဲ့ဒါအဲ့သတင်းတောက်တည်းခေါ်ပြီးတော့ဟိုကျွေးမွေးအခါလာချစ်စေ။ဟောမန္တလေးလမ်းချစ်စေမှာ။အဲ့ဒီမှာအဲ့တိုက်ကိုငားထားတာ။အဲ့ဒီတိုက်မှာကျွေးမိအခံခဲ့တယ်။တောက်တော့အဲ့ပါလို့ကိုကလေချစ်ရတာနဲ့။ဟုတ်ပါကြတော့ဟောပါအသက်ကြီးလို့လားအဲ့ရသဘောမတူလား။ဟုတ်တယ်။အသက်လက်ကြီးတယ်။အသက်ငယ်ငယ်လေးရှိသေးတယ်ထုတ်ပြီးတော့ဘယ်နှစ်กว่าလဲဥသာလဲ။กว่าပါတယ်။တော်တော်အသက်စိတ်တော့กว่าတာ။ဟုတ်လား။ဟုတ်တယ်။အဲ့တော့ဟိုအမေကသဘောမတူဘူးပေါ့အဲနောက်တော့လေသဘောတူရတာပေါ့လေဒီမန္တလေးကပြန်လာပြီးတော့မင်္ဂလာကျွန်းနေပါလေဟိုကျောက်ကုန်းအနီကလန်းအိနဘတ်31မှာအဲဒီတော့ဒေါက်တာသာလဒေါက်တာသာလအမျိုးသမီးရောနိမ့်နိခင်ကြီးရောလာကြပါလေအဲဒီမှာအုံနုခေါက်သွဲပြေးပြီးတော့မင်္ဂလာကျွန်းကတ်တာဟုတ်ကဲ့အကယ်ရကြတော့ဥတော်နဲ့ယူမှရလားသူကရလားမယူခင်ကရတာဟုတ်တပ္ပရမဆုံးကမှရတာနော်ဟုတ်ဟုတ်တယ်ဟုတ်တယ်အမှတ်ပြလေးလည်းပြောလို့ပါဦးဥတော်သူလည်းပထမဆုံးကမှရတာပဲဟုတ်အဲနောက်အငိုးလွယ်စီကကြတော့လေဥတော်သူကနှစ်နှစ်ဆက်တည်းရတာဟုတ်အငိုးလွယ်စီကကြတော့အမေကပြုတ်ကြံရေးခဲ့တယ်မရဘူးအဲ့ဒီတည်းအကယ်ဒမီနဲ့အမေနဲ့ဝေးသွားတာကံဆက်တော့တာပေါ့အေးဟုတ်အခုကိုကျော်ဘူတာခေါ်ပေးတဲ့အကယ်ဒမီလေးကိုမျက်မျက်နုံနုံနဲ့တိမ့်ထားပါရဲ့ဟုတ်ကဲ့ပါကာကြီးကရိုက်တော့မရတာအစ်စ်ငယ်လေးငယ်သေးရဲ့ဆိုတာလေဥသာလူကတော့ကိုဘလို့သင်ပြခဲ့ရလိမ့်ရှိတယ်မလေးဥသာလူကသူကိုယ်တိုင်းတော့ပြတတ်တယ်နော်ဟုတ်မလေးတက်ပြင်းတရိုက်တာနဲ့မဝင်နာလို့ပါတော့သူသားဂရီပါပတာကြီးရိုက်ခဲ့တာသူတို့ကိုယ်တိုင်းတော့မပြတတ်ဘူးဥသာလူကကိုယ်တိုင်းတော့ပြတတ်တယ်တဲ့လားအတန်ထားတာနေတာမှသာအဲကိုယ်တိုင်လုပ်ပြတတ်တယ်အေးတင်ပြပါတယ်ဒါပေမဲ့အမေကလည်းပါရမီခံကြည့်လို့လားမသိဘူးသူကလည်းသူကဖြစ်သွားတယ်သိတာအေးအဲ့ဒါဟိုသိမသိရပါဘူးအမေကိုဟုတ်ဒီတော့လည်းဘယ်ကားရိုက်ခဲ့တယ်ပြီဟိုဥတာရုနဲ့ကာကြီးကငိုလွယ်သည်ဥတာရုနဲ့ဆယ်ကားလုံးရှိမှမသိဘူးအမေလည်း
ရှစ်ဆက်တနည်းဆိုတော့နည်းနည်းမေ့ပါ။အဲ့တော့တော်တော်ဘယ်လောက်ရှိခဲ့လဲဥသာကြီး။ဆယ်နှစ်။ဆယ်နှစ်လား။ဆယ်နှစ်ပဲပေါင်းရတယ်။သူကအိမ်မွားဆင်းသွားလို့ပါမြို့ရင်ကွဲမှာမဟုတ်ပါဘူး။ဟုတ်လား။ဘလိုကြောင့်လမ်းကွဲဖြစ်တာလဲ။ဘလိုကြောင့်လမ်းကွဲရမှာလဲ။လူချင်းမကြောင်သူချင်းမကြောင်အမေကလေပြန်ပြန်ပြီးတော့អော်တာအဲ့တော့သူလည်းချက်မှာပေါ့နော်ဆရာကြီးတူလုံးနေပြီတော့အဲ့ဒါလေအမေကိုစိတ်ပြက်သွားတာလေတို့ပါလေဟလာအမေကတော့ဟိုလိုက်လိုက်သွားတာလေအမေကိုတွေ့မခံဘူးဟလာပုန်းနေတယ်ဟုတ်ကဲ့ဟာဝင်တာမိယာထဲမှာအိမ်သွားကားနေတာဟုတ်ပါဘူး။အေးမေကိုတွေ့မခံဘူးပုံနေတာ။အဲ့ဒါနဲ့လမ်းခွဲပြစ်သွားတာတာရဲ့။နေမို့ရင်ကွဲမှာမဟုတ်ဘူး။ဒါက။မေကျောင်းသူကသူစာရီကြီးရဆိုလေမေကျောင်းသူကတော့စာရီကြီးကြီးရတယ်လို့ရှိတာ။ဘသူကလဲ။သူကမရောမရေးပါဘူး။ဟုတ်လား။မရေးပါဘူး။သူထိုးတာမဟုတ်ပါဘူး။မေထိုးတာပါ။အခုမှဝေခံတာပါ။အေးအမေကအတက်ကငယ်တော့လေ။ပြောရမှာအဲ့တဲ့ဒီပါးလေးလာနေရောပြောရမှာမသိမပြောရမှာမသိပြောတာပဲပြန်ပြီးတော့အဲ့ဟိုဥစားလူကချက်သွားမှာပေါ့ဟာလာအေးအဲ့ဒီကအမေကိုမပေါင်းညင်တော့ဘူးသူဟုတ်ကဲ့